မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇွန်လ23ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်အရေးကြီးသတင်းကတော့လုပ်ငန်းခွင်ကိုစွန့်ခွာသွားတဲ့ဝန်ထမ်းတွေကို blacklist ကနေပယ်ဖျက်ပေးမယ်လို့စစ်ကောင်စီကကြေညာမှုဟာထောင်ချောက်ဆင်ပြီးတော့ဖမ်းဖို့ဖြစ်နိုင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီအာဏာသိမ်းယူပြီးတဲ့နောက်ပိုင်းမှာအကြောင်းအမျိုးမျိုးကြောင့်ခွင့်ပြုချက်မရရှိပဲလုပ်ငန်းခွင်ကိုစွန့်ခွာသွားတဲ့ဌာနဆိုင်ရာအသီးသီးကဝန်ထမ်းတွေကို blacklist ကပယ်ဖျက်ပေးမယ်ဆိုပြီးတော့ဇွန်လ12ရက်နေ့ညမှာစစ်ကောင်စီကထုတ်ပြန်ကြေညာခဲ့ပါတယ်။နိုင်ငံဝန်ထမ်းတချို့ဟာအကြောင်းမျိုးမျိုးကြောင့်ခွင့်ပြုချက်မရှိဘဲနဲ့လုပ်ငန်းခွင်ကိုစွန့်ခွာသွားကြတဲ့အတွက် blacklist စရင်အသွင်းခံခဲ့ရပြီးတော့နိုင်ငံအတွက်လူသားအရေးအမြစ်ဆုံးရှုံးမှုတွေဖြစ်ပေါ်စေသလိုကာယကံရှင်တွေရဲ့လူမှုဘဝတွေလည်းနစ်နာနေတယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီအနေနဲ့အဲ့ဒီနစ်နာမှုတွေကိုကုစားပေးနိုင်ရန်အလို့ငါblacklist စရင်ထည့်သွင်းခံထားရတဲ့ဝန်ထမ်းတွေကိုလုပ်ငန်းခွင်စွန့်ခွာရတဲ့အကြောင်းရင်းပေါ်မူတည်ပြီးတော့ blacklist ကနေပယ်ဖျက်ဖြေလျှော့ပေးမယ်လို့စစ်ကောင်စီကကြေညာခဲ့တာဖြစ်ပါတယ်စစ်ကောင်စီရဲ့ထုတ်ပြန်ချက်ထဲမှာဥပဒေဘောင်အတွင်းနေထိုင်သွားလာဖို့အတွက်ဆောင်ရွက်ပေးမှာဖြစ်ပြီးတော့ရခိုင်ကတာဝန်ထမ်းဆောင်ခဲ့တဲ့တပ်ဆိုင်ရာဌာနတွေကိုဇွန်လ15ရက်နေ့ကစတင်ပြီးတော့သတင်းပို့နိုင်တယ်လို့ကြေညာထားပါတယ်စစ်ကောင်စီရဲ့ထုတ်ပြန်ချက်ထဲမှာအကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှု CDM ဝန်ထမ်းတွေလို့ရည်ညွှန်းပြီးတော့မရေးသားထားတဲ့အပြင်လုပ်ငန်းခွင်စွန့်ခွာရတဲ့အကြောင်းအရာပေါ်မူတည်ပြီးတော့မှ blacklist ကနေပယ်ဖျက်ပေးမယ်လို့ရေးသားထားတာကြောင့်ဒါဟာတမင်ထောင်ချောက်ဆင်ပြီးတော့ဖမ်းဆီးဖို့လုပ်တာဖြစ်တယ်လို့ CDM ဝန်ထမ်းတချို့ကပြောဆိုထားပါတယ်အခုဆိုရင် CDM ဝန်ထမ်းတွေလည်းရှောင်ကြတိန်ကြတာအခြေကျနေကြပြီစစ်ကောင်စီကတော့သူတို့လည်းဖမ်းလို့မမိတော့လွတ်နေတဲ့ CDM တွေအများကြီးဆိုတာလည်းသိတယ်လေကြေညာချက်မှာလည်း CDM ဝန်ထမ်းလို့ပြောမထားဘူး blacklist ကဖြတ်မယ်ဆိုတာကလည်းအကြောင်းအရာပေါ်မူတည်ပြီးမှပယ်ဖျက်ပေးမှာအာနာသိန်းလို့ CDM လောက်ပါတယ်လို့တွားပြောရင် blacklist ကပယ်ဖျက်ပေးဖို့နေနေသားသားကျမကိုဖမ်းမှာဆိုပြီးတော့တွားဆက်သွယ်တယ်လို့ဖြစ်နေမှာပေါ့အဲ့ဒါကြောင့် CDM ဝန်ထမ်းတွေသတိထားပါဒီကြေညာချက်ကစစ်တပ်ရဲ့ထောင်ချောက်ဆင်ထားတဲ့ကြေညာချက်ပါလို့ဗန်ဒါရေးဝန်ကြီးဌာနက CDM အရာရှိတဦးကမှတ်ချက်ပြုသတိပေးထားပါတယ်2021ခုနှစ်မှာစစ်အုပ်စုကအရသာအစိုးရစီကနေမတရားအာဏာလုခဲ့တာကြောင့်အစိုးရဌာနအသီးသီးကဝန်ထမ်းတွေအပြင်စစ်တပ်အရာရှိတွေနဲ့တပ်သားအများပြားပါအကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်ခဲ့ကြတာဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလောက်ကိုင်ဒေသကိုကဲမှုစစ်ဌာနချုပ်ရဲ့ဒေသကိုကဲရေးမှုဟောင်းဗိုလ်ချုပ်ဇော်မင်းကိုစစ်ကောင်စီကတေတံကျိုးမိတ်ချမှတ်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မက်စလာအတွင်းမှာကြားဖြတ်ငွေလိမ်ကိုင်းများနဲ့ပတ်သက်ပြီးတော့ဗိုလ်ချုပ်ဇော်မင်းကိုကာကွယ်ဒုဝန်ကြီးဗိုလ်ချုပ်အောင်လင်းထွန်းအပါအဝင်အရှေ့ပိုင်းတိုင်းတိုင်းမှုဗိုလ်ချုပ်လှမိုးမြောက်ပိုင်းတိုင်းတိုင်းမှုဗိုလ်ချုပ်စိုးလိုင်တို့နဲ့အတူဖမ်းဆီးခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့မေလအတွင်းမှာဗိုလ်ချုပ်ဇော်မင်းအပါအဝင်ဗိုလ်ချုပ်များကိုထောင်ဒဏ်များအသီးသီးချမှတ်ပြီးတော့ပိုင်ဆိုင်မှုများကိုချိတ်ပိတ်သိမ်းဆည်းခဲ့တယ်လို့သိရပါတယ်ဒါပေမဲ့တရုတ်ဘက်ကတောင်းဆိုမှုများအရာအခုဇွန်လဆန်းပိုင်းမှာလောက်ကိုင်ဒေသကိုကဲမှုစစ်ဌာနချုပ်ရဲ့ဒေသကိုကဲရေးမှုဟောင်းဗိုလ်ချုပ်ဇော်မင်းကိုထပ်မံပြီးတော့တေတံကျိုးမိတ်ချမှတ်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်လောက်ကိုင်ဓာတ်ကဆမှုဟောင်းဗိုလ်ချုပ်ဇော်မင်းကိုတေတံကျိုးမိတ်ချမှတ်လိုက်ပြီးတော့ဒိုင်ဦးထောင်ကိုပို့ဆောင်ထားပါတယ်လို့နေပြည်တော်စစ်ဘက်သတင်းအရေးမြစ်ကပြောဆိုထားပါတယ်စစ်ကောင်စီကဗိုလ်ချုပ်ဇော်မင်းကိုတေတံချမှတ်လိုက်မှုကြောင့်လောက်ကိုင်ကိစ္စနဲ့ပတ်သက်ပြီးတော့တေတံချမှတ်ခံရတဲ့ဗိုလ်ချုပ်နဲ့ဗိုလ်မှူးချုပ်အဆင့်၄ဦးရှိလာပြီဖြစ်တယ်လို့သိရပါတယ်ဇန်နဝါရီလ4ရက်နေ့လောက်ကိုင်ကနေပြီးတော့စစ်တီနဲ့တပ်မိသားစုဝင်4000ကျော်ကို MNDAA ထံမှလက်နက်ချအညံ့ခံမှုအတွက်အဓိကတာဝန်ရှိသူလို့သတ်မှတ်ခံထားရတဲ့လောက်ကိုင်ဒေသအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဗိုလ်မှူးချုပ်ထွန်းထွန်းမြင့်လောက်ကိုင်တပ်ကဆမှုဗိုလ်မှူးချုပ်မိုးကျော်သူတပ်မ55တပ်မမှုဗိုလ်မှူးချုပ်ဇော်မျိုးဝင်းတို့ကိုနိုင်ငံတော်ပုံကံမှုအမိန့်မလိုက်နာမှုတာဝန်မကျေပွန်မှုတို့အပါအဝင်တပ်မတော်အဥပဒေများပုံမှန်များနဲ့တေတံပြစ်ဒဏ်များကိုစစ်ခုံရုံးကချမှတ်ခဲ့တယ်လို့သိရပါတယ်။ဒါ့အပြင်မေလနှောင်းပိုင်းအတွင်းမှာယာတို့ကနေဖယ်ရှားဖမ်းဆီးခံခဲ့ရတဲ့စစ်ကောင်စီရဲ့လက်ယုံတက်ညွှန်ကြားရေးမှူးများဖြစ်ကြတဲ့စစ်လက်နက်ညွှန်ကြားရေးမှူးဗိုလ်ချုပ်ဝင်းလွင်တန်ချက်ကရန်တရားတပ်ဖွဲ့ညွှန်ကြားရေးမှူးဗိုလ်ချုပ်ဇော်လွင်ဦးတို့ကိုလည်းထောင်ဒဏ်များချမှတ်ခဲ့တယ်လို့သိရပါတယ်။ဗိုလ်ချုပ်ဝင်းလွင်ဟာထောင်ဒဏ်10နှစ်ချမှတ်ခံရပြီးတော့တောင်ကူထောင်ကို၎င်းဗိုလ်ချုပ်ဇော်လွင်ဦးကိုထောင်ဒဏ်1နှစ်ချမှတ်ပြီးတော့မန္တလေးအိုးဘူထောင်ကို၎င်းပို့ဆောင်လိုက်တယ်လို့သိရပါတယ်။ဒါအပြင်ကချင်ပြည်နယ်ပူတာအိုဒေသကစစ်ဗျူဟာမှုဟောင်းဗိုလ်မှူးကြီးဇော်ထွတ်ဟန်တပ်မခွန်တပ်မမှုဟောင်းဖြစ်တဲ့ကာကွယ်ရေးဝန်ကြီးဌာနစစ်ရုံးကဗိုလ်ချုပ်မင်းကိုတပ်မ44တပ်မမှုဟောင်းဗိုလ်မှူးချုပ်စိုးမင်းထတ်တို့ကိုလည်းထောင်ဒဏ်များအသီးသီးချမှတ်ခဲ့တယ်လို့သိရပါတယ်။စစ်ဗျူဟာမှုဗိုလ်မှူးကြီးဇော်ထွတ်ဟန်ကထောင်ဒဏ်15နှစ်နဲ့မန္တလေးအိုးဘူထောင်တပ်မခွန်တပ်မမှုဟောင်းဖြစ်ခဲ့တဲ့စစ်ရုံးကဗိုလ်ချုပ်မင်းကိုကတော့ထောင်ဒဏ်10နှစ်ကြာမှခံရပြီးတော့တောင်ငူထောင်မြဝတီသင်္ကန်းညီနောင်ဗျူဟာစခန်းကြဆုံးမှုမှာတရားနှစ်ကိုထွက်ပြေးခဲ့တဲ့တပ်မ44တပ်မမှုဘုံမှုချုပ်စိုးမင်းထက်ကတော့ထောင်ဒဏ်14နှစ်နဲ့တောင်ငူထောင်ကိုအသီးသီးပို့ဆောင်လိုက်ပါတယ်လို့နေပြည်တော်စစ်ဘက်သတင်းအရင်းမြစ်ကပြောဆိုထားပါတယ်
ဇွန်လ19ရက်နေ့ဝင်းနေမီတာယုံကျောင်းတိုက်ဆရာတော်ကိုစစ်တပ်ကပစ်တက်ခဲ့မှုမှာကန်30ဆရာတော်ကြီးကိုနန်းတွင်းကိုခေါ်ယူပြီးတော့စစ်ကြောရေးလုပ်ခဲ့သူအလဲပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်ကြီးခိုင်ကိုတပ်မတော်အရန်အင်အားကိုပြောင်းရွှေ့လိုက်ပြီးတော့ခုံရုံးဖွဲ့စစ်ဆေးခဲ့တယ်လို့သိရပါတယ်ခုံရုံးရဲ့စီစစ်ချက်များအရာမပြုတ်ကျင့်အပ်သောအပြုတ်အမူတို့ကိုပြုတ်မှုခဲ့တာကိုစီစစ်တွေ့ရှိခဲ့ရတယ်လို့သိရပါတယ်ဒါကြောင့်တိုင်းမှုဗိုလ်ချုပ်ကြီးခိုင်ရဲ့အပြုတ်အမူကိုရှုံချပြီးမြည်သည့်အကျိုးခံစား권မှာမပေးဘဲစစ်တပ်ကနေအပီးပိုင်ထုတ်ပယ်လိုက်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ရခိုင်ပြည်နယ်တန်တွဲအချင်းထောင်မှာထောင်ဝန်နဲ့အယောက်80ခန့်ရှိတဲ့တဲက80ကျော်ဟာထွက်ပြေးသွားပြီးထောင်ပိုင်နဲ့အရာရှိမျိုးမင်းထုံးဆိုသူအပါအဝင်9ဦးသာကြန့်ရှိတော့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တန်တွဲမြို့နယ်အခြေစိုက်တရင်2ခုနဲ့စစ်စခန်းငယ်များကိုအရခတ်တပ်တော် AA ကသိမ်းပိုက်ပြီးတဲ့နောက်မှာကြန့်ရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတန်တွဲအချင်းထောင်မှာတပ်ဆွဲကခံစစ်ပြင်ဆင်နေကြတယ်လို့သိရပါတယ်တန်တွဲထောင်ကိုစစ်ကောင်စီကစစ်ရေးအတွက်အသုံးပြုနေခြင်းကြောင့်အချင်းထောင်ဝန်ထမ်းများဟာစစ်ပွဲအတွင်းမှာဂျားညံမာကိုစိုးရိမ်ပြီးတော့ထွက်ပြေးသွားခြင်းဖြစ်ကြောင်းလွတ်မြောက်လာတဲ့အချင်းဝန်ထမ်းတို့ကပြောပြလာပါတယ်ပြီးခဲ့တဲ့2ရက်ကနေတန်တွဲအချင်းထောင်ကနေထွက်ပြေးလာကြတာစစ်တပ်ကနေရာယူတပ်ဆွဲထားတော့ကျွန်တော်တို့ဝန်ထမ်းတွေကတိုက်ခိုက်ရေးသမားတွေမဟုတ်ဘူးလေတိုက်ပွဲမှာအသက်မသေးခြင်းလို့ထွက်လာကြတာဝန်ထမ်းအားလုံးအယောက်80လောက်ရှိမယ်80လောက်ထွက်ပြေးလွတ်မြောက်ကုန်ပြီထောင်ပိုင်ရဲ့အရာရှိတချို့ရဲ့မျိုးမင်းထွန်းရဲ့9ယောက်လောက်ပဲကျန်တော့တယ်လို့ပြောဆိုခဲ့ပါတယ်တန်တွဲအချင်းတော်ဝန်ထမ်းများဟာအရက်ဝတ်များနဲ့ထွက်ပြေးသူများရှိသလိုယူနီဖောင်းဝတ်ပြီးတော့ထွက်ပြေးသူတွေလည်းရှိကြောင်းနဲ့အများစုဟာဂွားကနေတဆင့်ပြည်မဘက်ကိုထွက်ပြေးကုန်ပြီလို့စုံစမ်းသိရှိရပါတယ်တန်တွဲအချင်းထောင်မှာကြံခဲ့တဲ့ဝန်ထမ်း9ဦးဟာထောင်ပိုင်တပွင့်နဲ့အရာရှိ2ဦးမျိုးမင်းထွန်းနဲ့အခြားအဆင့်2ဦးတို့ဖြစ်ကြောင်းလွတ်မြောက်လာသူများကပြောဆိုခဲ့ပါတယ်တန်တွဲအချင်းထောင်ဝန်ထမ်းအယောက်80ကျော်ထဲမှာဝန်ထမ်းအမျိုးသမီး20ဦးထက်မနည်းပါဝင်ပြီးတော့ထွက်ပြေးလာတဲ့ဝန်ထမ်းများကိုစစ်ကောင်စီကလိုက်လံပစ်ခတ်မှုများရှိခဲ့တယ်လို့သိရပါတယ်။မကြာသေးခင်ကလွန်ငင်းချမ်းသာခွင့်နဲ့လွတ်မြောက်လာတဲ့နိုင်ငံရေးလှုပ်ရှားသူတဦးကလည်းတန်တွဲအချင်းတော်ကဝန်ထမ်းများလွတ်မြောက်ထွက်ပြေးလာတာကိုထပ်မံအတည်ပြုပြောဆိုထားပါတယ်။အဲ့ဒီသတင်းကမှန်တယ်ဗျ။ကျွန်တော်ကတန်တွဲအချင်းထောင်ကနေလွတ်လာတာဆိုတော့အချင်းဝန်ထမ်းတွေနဲ့သိနေတယ်။မနေ့ကတော့ထွက်ပြေးလာတဲ့ဝန်ထမ်း9ယောက်နဲ့ဂွားမြို့တနေရာမှာစုံသေးတယ်။ဘာဖြစ်လို့ထွက်ပြေးလာတာလဲမေးကြည့်တော့စစ်တပ်ကထောင်မှာတက်ဆွဲထားတယ်ပြီးတော့အချင်းဝန်ထမ်းတွေကိုတိုက်ခိုက်ရေးမှာအသုံးပြုဖို့စီစဉ်နေတယ်ဒါကြောင့်အကုန်လုံးနှီးပါထွက်ပြေးလာကြတာလို့ပြောဆိုခဲ့ပါတယ်တန်တွဲအချင်းထောင်မှာအချင်းသားဥယေအယောက်900ခန့်ရှိပြီးတော့အဲ့ဒီထဲမှာနိုင်ငံရေးအချင်းသားဥယေအယောက်90ခန့်ရှိကြောင်းနဲ့ရခိုင်အပါအဝင်မြန်မာနိုင်ငံအနှံ့ကနိုင်ငံရေးလှုပ်ရှားသူများဖြစ်တယ်လို့လည်းစုံစမ်းသိရှိရပါတယ်နောက်ထပ်လွတ်မြောက်လာတဲ့ထောင်ဝန်ထမ်းတအုပ်ကထောင်ထဲမှာဝမ်းသွားနေတဲ့အကျဉ်းသားတွေရှိတယ်အမျိုးသမီးတွေလည်းနေမကောင်းဖြစ်နေကြတာရှိတယ်ထမင်းလည်းပုံမှန်မစားရဘူးကျန်းမာရေးစောင့်ရှောက်မှုကလည်းစစ်တပ်ကလာပြီးတော့တက်ဆွဲကြတဲ့ကမရှိတော့ဘူးအကျဉ်းသားတွေတော်တော်လေးကိုဒုက္ခရောက်နေကြတယ်လို့ပြောဆိုခဲ့ပါတယ်ငပလီကခမရ966တပ်ရင်းနဲ့ခလိုက်ရ55တပ်ရင်းအပါအဝင်တန်တွဲမြို့အနီးမှာရှိတဲ့စစ်စခန်းငယ်များကိုအာရခတပ်တော် AA ကသိမ့်ပိုက်ထိန်းချုပ်ပြီးတဲ့နောက်မှာဂစင်ကလျားနဲ့ထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များနဲ့တန်တွဲမြို့ထဲမှာရှိတဲ့တပ်ဖွဲ့ဝင်များဟာစုပေါင်းပြီးတော့တန်တွဲအချင်းထောင်မှာနောက်ဆုံးခံစစ်ပြင်ဆင်နေကြခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့မွန်ပြည်နယ်ရေးမြို့နယ်အမှတ်8ပြည်ထောင်စုလမ်းမကြီးပေါ်ကိုဝင်ရောက်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုတိုက်ခိုက်ခဲ့ရာစစ်သား6ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ17ရက်နေ့မနက်7:34မိနစ်အချိန်ကရေးမြို့နယ်အမှတ်8ပြည်ထောင်စုလမ်းမကြီးပေါ်ကိုအင်အား100ခန့်နဲ့စစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုကွမ်ကြိုက်ရွာအနီးအရောက်မှာတော်လိုင်းပူပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ရာမိနစ်20ခန့်ကြာအောင်အပြန်အလှန်ပစ်ခတ်မှုတိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်သား2ဦးသေဆုံးက3ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အခုတော့ပြန်ဆုတ်သွားပြီဘယ်ရောက်သွားလဲဆိုတာတော့စုံစမ်းနေတော့မယ်ဒီနားမှာတော့မရှိတော့ဘူးကျွန်တော်တို့ရဲဘော်တွေအားလုံးဘေးကင်းပါတယ်အထိကိမရှိပါဘူးလို့တောင်ကျိုစစ်ကြောင်းကတာဝန်ရှိသူတို့ကပြောဆိုထားပါတယ်အလားတူပဲဇူလိုင်လ9ရက်နေ့ညနေ9:36မိနစ်ကလည်းအဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုအသင့်စောင့်ကြိုတိုက်ခိုက်ခဲ့ရာအပြန်အလှန်ပစ်ခတ်မှုတိုက်ပွဲမိနစ်30ခန့်ကြာအောင်ဖြစ်ပွားခဲ့ပြီးတော့စစ်သား9ဦးသေဆုံးပြီး3ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။သေဆုံးသွားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေစီကလက်နက်ကောက်ယူရန်စူးစမ်းခဲ့တော့လေအကြမ်းဖက်စစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်နေမှုကြောင့်ကောက်ယူနိုင်ခြင်းမရှိဘဲနဲ့ပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာရေးမြို့နယ်မော့ကတင်ရွာအခြေစိုက်ခလိုက်ရ106နဲ့ဝဲဖယ်ရွာအခြေစိုက်အမတာ310ခွန်တို့ပူးပေါင်းပြီးတော့အမတာ310ခွန်မှာလူစုကကား3စီးနဲ့ရွာတိတ်ရွာကိုပို့ဆောင်ပြီးတော့ကွမ်ကြိုက်ရွာနဲ့အမှတ်8ပြည်ထောင်စုလမ်းမကြီးကိုစစ်ကြောင်းထိုးလာခြင်းဖြစ်တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကို KNL PDF ပူးပေါင်းထားတဲ့တောင်ညိုစစ်ကြောင်းမွန် AD ပူးပေါင်းတပ်ဖွဲ့နဲ့အတူအခြေခံစစ်ပညာသင်တန်းအမှတ်စဉ်1/2024သင်တန်းစဉ်ရဲဘော်များကပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရခင်ဗျာ။
ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းဝမ်းတွင်းမြို့နယ်မှာစစ်တပ်ကပေါ်တာဆွဲဖမ်းဆီးပြီးလူငယ်များကိုတပ်သားသစ်များအဖြစ်မိထီလာတပ်မ69ထန်းကိုပို့ဆောင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇွန်လ9ရက်နေ့ညနေ9:00နာရီအချိန်ကစတင်ပြီးတော့မန္တလေးဝမ်းတွင်းမြို့နယ်ရွာတန်းအုပ်စုရှော်ပင်ဇော်ချမ်းကုန်းတောင်ရွာတစ်ရွာတန်းဂုံကွိတ်စိန်ပန်းပင်ကျေးရွာများကိုစစ်ကောင်စီကအရက်ဝတ်များနဲ့ဝင်ရောက်လာပြီးတော့လူငယ်3ဦးကိုနေအိမ်ပေါ်အထိတပ်ဖမ်းပေါ်တာဆွဲကမိထီလာတပ်မ69စစ်သားစုဆောင်းရေးကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်။အလားတူပဲဇူလိုင်လ10ရက်နေ့မနက်10:00နာရီအချိန်မှာဝမ်းတွင်းမြို့နယ်ရွာတစ်ရွာအတွင်းကိုအိမ်စည်းကား3စီးနဲ့စစ်ကောင်စီကဝင်ရောက်လာပြီးတော့လူငယ်4ဦးကိုအမည်စရင်းစာရွက်တွေနဲ့ဝင်ရောက်ဖမ်းဆီးသွားတယ်လို့သိရပါတယ်။အဲ့ဒီအချိန်မှာလူငယ်များဟာထွက်ပြေးကြတဲ့အတွက်လွတ်မြောက်သွားတယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့စစ်ကောင်စီကကြံရှိနေတဲ့မိသားစုဝင်များကိုဖမ်းဆီးမယ်ဆိုပြီးချိန်ချောက်တဲ့အတွက်လူငယ်တအုပ်ကိုငွေကျပ်3သိန်းစစ်ကောင်စီထံကိုဒဏ်ကြေးပေးဆောင်ပြီးတော့လူငယ်4ဦးကိုစစ်တပ်ထဲကိုပို့ဆောင်ပေးရကြောင်းသိရှိရပါတယ်။ဇူလိုင်လ17ရက်နေ့ညနေ6:00နာရီအချိန်မှာလဲဝမ်းတွင်းမြို့နယ်ရွာတစ်ရွာကိုစစ်ကောင်စီကထပ်မံဝင်ရောက်လာပြီးတော့လူငယ်တအုပ်ကိုထပ်မံပြီးတော့စစ်သားတစ်အဖြစ်နဲ့စုဆောင်းဖမ်းဆီးခေါ်ဆောင်သွားကြောင်းသိရှိရပါတယ်။ယခုအခါမှာဝမ်းတွင်းမြို့နယ်အတွင်းမှာရှိတဲ့ကျေးရွာများအလုံးမှာလူငယ်များဟာထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်။ကျေးရွာများမှာအဓိကအဖြစ်ညပိုင်းချီတဲ့လုပ်ငန်းကိုလုပ်ကိုင်ပြီးတော့နေပိုင်းမှာအိတ်ဆက်ကြတဲ့ကြေးရွာများဖြစ်ကြတယ်လို့သိရပါတယ်။လူငယ်များမရှိတော့တဲ့အတွက်ကြောင့်လုပ်ငန်းများဟာလည်းထိခိုက်မှုများစွာနဲ့ကြုံနေရကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။